အခုမြင်နေရတာတွေကတော့မကွေးတိုင်းမြိုင်မြို့နယ်တဲကပတိုင်းတော်ကြီးရွာကိုအကြမ်းဖက်စကားဆတက်တွေကမီးရှို့ဖျက်ဆီးထားခဲ့တဲ့မြင်ကွင်းပါမေဆကူရဲမှာစစ်ကောင်စီရဲ့အကြမ်းဖက်စစ်သားတွေနဲ့အတူလက်ပါစီပြည်ခိုင်ဖြိုးပါတီဝင်ပြူစောထီးတွေပါလိုက်ပါလာပြီးနေအိမ်တွေကိုရောမွေးမြူရေးကြက်ချံတွေကိုပါမီးရှို့ဖျက်ဆီးသွားကြတာပါ။ဒီမျိုးကင်မှာနေအိမ်တွေထဲကပစ္စည်းတွေအပြင်ခြံထဲကကြက်တွေသာမကကားနဲ့ဆိုင်ကယ်တွေကိုပါလူယူသွားကြတာလို့ရွာခံတွေကပြောပါတယ်အခုတခါမြင်နေရတာကတော့စကိုင်းတိုင်းမြောင်မြို့နယ်ပေါက်ခေါင်းရွာကိုအကြမ်းဖက်စစ်တပ်ကမီးရှို့ဖျက်ဆီးသွားတဲ့မြင်ကွင်းပါမေဆကွေရဲ့ညပိုင်းကမင်းအောင်လည်းအကြမ်းဖက်စစ်သားတွေနဲ့အတူလက်ပါစီပြီးခိုင်ဖြိုးပါတီဝင်ပြူစောထီတွေဝင်ရောက်မီးရှို့သွားတာလို့ရွာခံတွေကပြောပြပါတယ်အလားတူကြံတခြားကြီးရွာတွေကိုလည်းစစ်ကောင်စီလက်အောက်ခံအကြမ်းဖက်စစ်သားတွေနဲ့အတူပြီးခိုင်ဖြိုးပါတီဝင်ပြူစောထီးတွေကလှဲ့လေလူရဲ့မီးရှို့ဖျက်ဆီးနေတယ်လို့ဒေသခံတွေကဆိုပါတယ်အာဏာသိမ်းစစ်တပ်ကမနေ့ကလုသွားတဲ့ပြန်ကြားရေးဝါဒဖြန့်ပွဲမှာတော့ရွာတွေကိုမီးရှို့ဖျက်ဆီးတာလူရဲ့တာတွေကိုပြန်ကြားရေးဒုတိယဝန်ကြီးဆိုသူဗိုလ်ချုပ်ဇော်မင်းထွန်းကဘာတခွမှပြောမသွားသလိုဒီဝါဒဖြန့်ပွဲကိုတက်ရောက်ခွင့်ရနေတဲ့စစ်တပ်လက်ဝေခံသတင်းသမားဆိုသူတွေကလည်းစစ်တပ်ပြီးခိုင်ဖြိုးနဲ့ပြူစောထီးတွေပူးပေါင်းပြီးမီးရှို့ဖျက်ဆီးလူရဲမှုကျူးလွန်နေတာတွေအပေါ်ဘာမှမေးမြန်းသွားတာမတွေ့ရပါဘူးခင်ဗျာ